老爷们啊，大口罩到底站队开始吧，老爷们啊，大口罩到底站队开始吧，你也想到了，到底站队开始吧，老爷们啊，有几件了的呀 ？OK， 安迪呀，你们安迪到什么地方？Thank you.
ေတော်လားဒီရှင်ပြပြန်ထားပေးပါလေနော်ဒီတော့မှာအောင်သေးရမြန်မာကိုလေမြန်မာနိုင်ငံယူအာသာဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဆောင်းသားဝန်ချက်ကြီးကြီးစီးရှင်ပြပြန်ထားပေးပါလေနော်Thank you.
Thank you.
ဆက်ခေါ်ဆောင်တောင်းစီပြန်တွေ့ထိုင်တော့ဟာအကြောင်းတိုင်ကိုလေးတွေတဲ့ဝင်နဲ့ဆုံးရလိုက်ပါတယ်ခင်ဗျာတက္ကသိုလ်ဟောပါလေကြောက်ကြရမှာမရပါဘူးခင်ဗျာဒီဘက်နဲ့လည်းအားရ